ကျွန်တော်က time stamp camera အသုံးပြုမှုအကြောင်းရှင်းပြမှာဖြစ်ပါတယ် time stamp camera ကတော့ဘာတွေကြိုးကျေးဇူးရှိလဲဆိုတော့bidding တစ်လုံးပြောင်းသွားတိုင်း location တစ်ခုပြောင်းသွားတိုင်းမှာဒီဓာတ်ပုံပေါ်မှာဒီကျွန်တော်ဓာတ်ပုံမှာစာသားလေးတွေပြောင်းလို့ရတယ်ပေါ့နော်တချို့တွေလည်းသိပြီးသားဖြစ်ပါလိမ့်မယ်တချို့တွေအတွက်လည်းအဆင်ပြေသွားအောင်ကျွန်တော်ရှင်းပြချင်ပါတယ်အရင်ဆုံးတော့ကျွန်တော်တို့ရုံးမှာဒီ MEAG ပေါ့နော် Mandalay Earthquake Assessment Group ကနေပြီးတော့team လေးတွေခွဲပြီးထားမိထင်ပါတယ်အဲ့ team လေးတွေရဲ့နာမည်ပေါ့နော် team လေးရဲ့နာမည်ကဆိုကြပါတော့ကျွန်တော် sample လုပ်ပြီးမှာတော့ကျွန်တော်တို့ team အနေနဲ့ကတော့ MEAG 0001ပေါ့နော်အဲ့ဟာကိုမှကျွန်တော်နာမည်ဆိုရင် MTA ပေါ့နော် MTA 001ဆိုတဲ့တင်ပေါ့နော် MEAG က001ကတော့ကျွန်တော်တို့ကကျွန်တော်ကိုပေးထားတဲ့တင်ပေါ့နော်ကျွန်တော်ကိုပေးထားတဲ့နာမည်ပေါ့ကျွန်တော်နာမည်က MEAG 001ဖြစ်မယ် MTA 001ကကျတော့ဖြစ်မလဲဆိုတော့ကျွန်တော်ရဲ့ပထမဦးဆုံးစစ်တဲ့အဆောက်အဦပေါ့ကျွန်တော်ပထမစစ်တဲ့အဆောက်အဦက MTA 001ဒုတိယအဆောက်အဦဆိုရင် MTA 002ဖြစ်မယ်တတိယအဆောက်အဦဆို MTA 003ဖြစ်မယ်နော်နောက်ထပ်တစ်ယောက်ပေါ့ကျွန်တော်ရှင်းပြနောက်ထပ်တစ်ယောက်ပေါ့ဆိုရပါစို့ဒေါ်နွယ်ဦးဆိုရင်ကျွန်တော်တို့က MEAG ဒေါ်နွယ်ဦးအတွက်ဆိုရင်ပြောရအောင်နော်ဒေါ်နွယ်ဦးအတွက်ဆိုရင် MEAG 002ဖြစ်လိမ့်မယ်အဲ့ဒီဟာကိုမှကျွန်တော်တို့ကဗာဆက်လုပ်ရမယ်ဆိုတော့ဒေါ်နွယ်ဦးဖြစ်တဲ့အတွက်ကျွန်တော်တို့ကNNO 0001ပေါ့အဲ့ဆိုရင်သူက bidding တစ်လုံးအတွက်001 bidding နောက်တစ်လုံးအတွက်002 03အဲ့လိုသွားမှာပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်အခု sample လုပ်ပြမှာကတော့ MTA 001အတွက်ကျွန်တော် sample လုပ်ပြပါမယ်အဲ့ဆိုရင်ကျွန်တော်ဒီဟာလေးကိုကျွန်တော်တစ်ချက်ပြပါမယ်ပထမဦးဆုံးတော့ကျွန်တော်ကဒီကိုသွားလိုက်ချင်တယ်ဒါလေးက time stamp camera ပေါ့နော် time stamp ဒီ camera လေးအကြောင်းကတော့ကျွန်တော်တစ်ချက်ဒီမှာ time stamp camera ကိုဒီကျွန်တော်ဒီမှာ time stamp camera လို့ရိုက်ရှာလိုက်လို့ရှိရင်တွေ့ပါတယ်အဲ့ထဲမှာအခုဒီ 4.6 ဒီ time stamp camera လို့ရေးထားဒီအဖြူလေးပေါ့နော်ဒီကျွန်တော်ကာဆာလောက်ထားတဲ့ဒီအဖြူလေးကိုသုံးမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ကတော့ download ဆွဲပြီးသားဆိုတော့ရှိပြီးသား download မဆွဲရသေးဘူးသူတွေကဒီ Google Play Store လို့ဟာမျိုးမှာ download ဝင်ဆွဲလို့ရပါတယ်ဆိုတော့သူကတော့အခကြေးငွေမပေးရဘူးပေါ့နော်ဒီလိုရှိတော့ပထမဦးဆုံး default အနေနဲ့သူကဒီလိုဖြစ်ပါလိမ့်မယ် default ဒီလိုဖြစ်တော့ခါကျွန်တော်တို့ကဘာလို့ဒီ asset လေးတွေကိုဝင်လိုက်ပါဒီဟိုပါပေါ့ဘယ်လိုခေါ်မလဲညာဘက်အောက်တောင်မှာရှိတဲ့ asset လေးပေါ့နော်ဒီ asset လေးကိုဝင်လိုက်မယ်ဝင်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာ GPS ဆိုတဲ့နေရာမှာ none ဖြစ်နေတယ်အဲ့ဒါလေးကို GPS တစ်ခုဒီမှာအခုကျွန်တော်တို့က Google Map ဖွင့်ထားဖို့ဒီဖုန်းမှာရှိတဲ့ GPS ကိုဖွင့်ထားဖို့လိုတယ်ပြီးလို့ရှိရင် internet ဖွင့်ထားဖို့လိုတယ်ပေါ့နော်လိုတယ်ဆိုဒီ GPS ဆိုတဲ့ none ဆိုတဲ့နေရာလေးမှာကျွန်တော်တို့ကဟိုလေးကိုဒီကိုလိုချင်တဲ့ format ဘယ်လို format နဲ့လိုချင်လဲပေါ့ကျွန်တော်ကတော့ပုံမှန်အဖြစ်ဒီ format ကဏ္ဍနောက်ကဓာတ်သမားတွေပါတဲ့ဟာကိုခြိုက်လို့ဒီကဏ္ဍတွေအကုန်လုံးကဒီနေရာပဲเนาะကျွန်တော်အခုရောက်နေတဲ့နေရာမှာပဲရှိတဲ့ကဏ္ဍတွေကိုသူကပုံစံမျိုးနဲ့ပြနေတာပေါ့နော်ဘယ်လိုရေးချင်လဲပေါ့အဲ့မှာကျွန်တော်ကတော့ဒီပုံစံလေးကိုခြိုက်တယ်22 let north နဲ့ e ကိုပြောထားတဲ့ဟာလေးကိုကျွန်တော်သဘောကျတယ်ဒီဟာလေးကိုရွေးတယ်ပေါ့နော်เนาะကျွန်တော်ကတော့ဒီနောက်ကဓာတ်သမားတွေပါတဲ့ဟုတ်ရေနောက် resolution ကတော့ကျွန်တော်တို့ကဖုန်းပေါ်မူတည်ပြီးတော့အများကြီးတော့ပြောင်းသွားမယ်ထင်တယ်ဒါပေမဲ့ကျွန်တော်အဓိကဖြစ်စေချင်တာကတော့ဟောပေါ့4:3 ratio ပေါ့ 4:3 ratio ပေါ့အဲ့ဒီဟာကိုကိုက်ရပြီ4:3 ratio ဆိုတာ4:3 4ကို3နဲ့စားတော့ခါကျကျွန်တော်တို့က 1.33 ရတယ်ဆိုလိုချင်တာရှေ့တဲ့အနားကိုဒီတိုးတဲ့အနားနဲ့စားလို့ 1.33 ရတဲ့ ratio ကိုသုံးမယ်ခု3.64ဆိုတော့ကျွန်တော်တို့က3.64ကိုကျွန်တော်တို့က2448နဲ့စားမယ်ဆိုရင်ကျွန်တော် 1.33 ရတယ်အဲဆိုရင်3.64 2448ကိုလည်းသုံးလို့ရတယ်နောက်တစ်မျိုးအနေနဲ့ဒီမှာဒါကိုကြည့်လိုက်မယ်4160เนาะကျွန်တော်4160ကိုဒီကျွန်တော်တို့က3.20နဲ့စားလို့ရှိရင်1.3 ရဆိုတော့ဒီ4160ကိုလည်းသုံးလို့ရတယ်ဒါဆိုရင်ကျွန်တော်တို့ကပထမဦးဆုံး GPS တွေပါလာတယ်location coordinate တွေပါလာပြီနောက်တစ်ခါဓာတ်ပုံ ratio သတ်မှတ်လိုက်ပြီပေါ့နော်နောက်တစ်ခါကျွန်တော်ဆက်သွားလိုက်ပါမယ်အဲ့ဒီမှာဒီအောက်ကိုဆက်သွားလို့ရှိရင် attach ဆိုတဲ့နေရာ tag tab add tag tab ဆိုတဲ့ဒီအောက်ဆုံးနားဟာလေးကိုနှိပ်လိုက်ပါမယ်
ပြီးတော့ဒီမှာတော့ကျွန်တော်ရင်လို့ခဲ့တော့ project ကဟာတွေကိုဒီမှာပေါ်နေရပါတော့အဲ့ဆိုဒီမှာကျွန်တော်တို့ကရေးရမှာခုနကျွန်တော် notes မှာရေးလိုက်တဲ့ဟာတွေပါဗာလဲဆိုပထမဆုံးရေးရမှာ M E A G MEAG ကျွန်တော်တို့က300001ပေါ့နော်ဒါဖြစ်မယ်ဒါတစ်ခုလုပ်လိုက်မယ် okay အဲ့ဆိုကျွန်တော်တို့ကdate ပါသွားပြီ MEAG 01ပါသွားပြီနောက်ထပ်ထည့်ဦးမယ်ကျွန်တော်နောက်တစ်ခုကပါလဲဆိုကျွန်တော်တို့ရဲ့ team တစ်ခုလေးတွေ့ပေါ့ဆိုတော့ MTA ပေါ့နော် MTA ကျွန်တော်တို့က0001ပေါ့ဒါ biding တစ်ခုဆိုရင်ဒါဆိုရပြီအဲ့ကျွန်တော်ဓာတ်ပုံရိုက်တဲ့အချိန်မှာကျွန်တော်တို့ကနောက်ပိုင်း documentation အတွက်အဆင်ပြေအောင်ကျွန်တော်တို့ကဓာတ်ပုံကို landscape ပဲရိုက်မယ်ဒီလိုမျိုး landscape ကိုပဲရိုက်မယ်landscape ပဲရိုက်မယ်ခုနက resolve ဓာတ်ပုံရဲ့မှာ frame size ပေါ့နော် frame size ကလည်းရှည်တဲ့အနားကိုဒီတူတဲ့နားနဲ့စားလို့ 1.33 ရတဲ့ဟာကိုရွေးမယ်ဒါဆိုရင်ကျွန်တော်တို့ကကျွန်တော်ဓာတ်ပုံရိုက်လိုက်မယ်နော်ဆိုရင်ကျွန်တော်ကဒီမှာရိုက်လိုက်ပြီဆိုရင်ကျွန်တော်တို့ဒီ MEAG 001ရဲ့မှာ MTA 01ရဲ့မှာဓာတ်ပုံရပြီပေါ့နော်စကုပ်ကြီးနောက်လို့ရှိရင်နောက်တစ်ခုကကျတော့location ကိုစာနဲ့ရေးထည့်ချင်တာအဲ့ဒါကလေ test ဆိုတဲ့နေရာမှာကျွန်တော်ကဒီကျွန်တော်တို့ခုလိပ်စာရုံးရဲ့လိပ်စာဆိုရင်6610A ဖြစ်တဲ့အတွက်66 10A ဆိုတာရေးမယ်အဲ့ဆိုရပြီအဲ့ဆိုကျွန်တော်တို့ကထည့်လိုက်ပြီ6610A MTA 01 MEAG 001ရဲ့မှာဓာတ်ပုံပေါ့နော်ဒါတွေကကျွန်တော်ရိုက်လိုက်ပြီဒါဆိုရပြီဒါဆိုကျွန်တော်တို့ကနောက်ထပ် site တစ်ခုပြောင်းသွားပြီဆိုရပါတော့နောက်ထပ် site တစ်ခုပြောင်းသွားပြီဆိုရင်နောက် site ကိုမရောက်ခင်ကျွန်တော်တို့ကဒီမှာဘာလို့ရတော့မလဲဆို MTA 001ကိုကျွန်တော်တို့ကဖြတ်လိုက်တော့အဲ့တော့6610A ကိုလည်းဖြတ်လဲရတယ်နော်အဲကျွန်တော်ဖြတ်လိုက်မယ်ဒီ MEAG 001ကတော့ team တစ်ခုရဲ့ code ဖြစ်တဲ့အတွက်မပြောင်းဘူးနောက်တစ်ခုကတော့ကျွန်တော်ဗာပြောင်းသွားမှာဆို MTA ကျွန်တော်တို့က0002ဖြစ်မယ်ဒါကကျွန်တော်တို့ရဲ့ဗာလဲနောက်ထပ် biding တစ်လုံးရဲ့မှာကိုနောက်ထပ်ထပ်ထည့်မယ်နောက်တစ်ခါကျတော့ဗာလဲဆိုတော့ကျွန်တော်တို့ကစာအုပ်ပေါ့ဆိုရပါစို့66လမ်းပြီးကျွန်တော်တို့66လမ်းကိုမှာကျွန်တော်19လမ်းနဲ့20ကျဆိုရပါစို့နော်အဲဆိုရင်ကျွန်တော်တို့က66ကျွန်တော်တို့က19လမ်းနဲ့20ပေါ့နော်အဲဆိုရင်ကျွန်တော်တို့ကဓာတ်ပုံရပြီအဲကျွန်တော်တို့ဓာတ်ပုံကဒီလိုဖြစ်မယ်ပေါ့နော်ဒီလိုဖြစ်မယ်အဲဆိုရင်ကျွန်တော်တို့ကနောက်ထပ် biding တစ်လုံး MEAG 001ဆိုတာတင်းနာမယ် MTA 002ဆိုတာဒုတိယအစာအုပ်66 19 20ဆိုတာကျွန်တော်တို့နောက်ထပ်အစာအုပ်တစ်ခုပေါ့နော်ကျွန်တော်ဒါလေးကိုရိုက်လိုက်မယ်ဆိုတော့နောက်ပိုင်း documentation အတွက်အဆင်ပြေအောင်ဓာတ်ပုံတွေကို landscape ပဲရိုက်ပေးပါနောက်တစ်ခါframe size ကိုလည်း 1:4:3 ပေါ့ရှည်ရဲ့နားကိုဒီတူတဲ့နားနဲ့စားလို့ 1.33 ရတဲ့ဟာနဲ့ရိုက်ပေးပါဒါဆိုရင်အဆင်ပြေမယ်ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်